အလုံးမင်းမင်္ဂလာပါရှင်အခုပြပြပေးမှာကတော့ခန္ဓာကိုယ်ပေါ်မှာဖြစ်ပေါ်လာတတ်တဲ့အဘူးအချိတ်သွေးစုနာအနက်စိမ့်တွေအလုံးကိုတတ်တပြောက်ကင်းစေဖို့အတွက်နီလန်ကောင်းလေးတွေကိုပြပြပေးသွားမှာပဲဖြစ်ပါရဲ့နော်အဘူးအချိတ်ကိန်းနေနာပေါင်းနေသူတွေအနေနဲ့ကတော့ခေါင်းနဲ့ထဲတဲ့မှုပင်ရဲ့အရွက်တွေကိုခူးရေစရောင်ဆေးပြီးထုထောင်ပြီးရရှိလာမယ့်အနေဖက်တွေကိုအနာပေါ်မှာလိမ့်ပြီးအုံပေးထားခြင်းဖြင့်တည်နဲ့သွေးပုတ်တွေထွက်ကြလာပြီးတဖြည်းဖြည်းတတ်တပြောက်ကင်းသွားစေမှာပဲဖြစ်ပါရဲ့အနက်စိမ့်နဲ့သွေးစုနာဖြစ်နေရင်တော့ဂွေတောက်ရွက်ကိုမိခင်ပြီးအနာပေါ်မှာအုံပေးကပ်ပြီးသွားခြင်းဖြစ်လေတတ်တပြောက်ကင်းသွားစေမှာပဲဖြစ်ပါရဲ့နော်နောက်ထပ်တနည်းကတော့ဂဏာရနှင်းစီပင်ရဲ့အရွက်ကိုမိအပုနွယ်နွယ်လေးပေးပြီးလုံးချေလိုက်ပါပြီးရင်ပြန်ဖြန့်ပြီးတော့အနာပေါ်မှာအုံကပ်ပေးထားပါမိနစ်အနည်းငယ်ကြာတာနဲ့အစ်စ်တစ်ဖန်ပြန်ပြန်ပြီးတော့ကပ်ပေးပါဒီလိုကပ်ပေးသွားခြင်းဖြစ်လေဖြစ်ပေါ်နေတဲ့သွေးစုနာအနက်စိမ့်တွေကိုပြောက်ကင်းသွားစေမှာပဲဖြစ်ပါရဲ့နော်နောက်ထပ်တနည်းကတော့ပင်စိမ့်ရွက်ရဲ့ရွေးဖြူရွက်ရဲ့ဘုံလုံးခါရွက်ကေကိုပမာဏစတူရောပါပြီးရင်တမျိုးချင်းစီပမာဏထက်3ဆလောက်ပုံများတဲ့ကျိမ့်မှန်ရွက်ကိုပေါင်ထည့်လိုက်ပါပြီးရင်အားလုံးကိုရောကျိတ်ပြီးတော့အတောင်လေးတွေပြုတ်လုပ်ပြီးတော့ဘလီလုံးနဲ့ဘူးထဲမှာထည့်ပေးထားပါနော်အဲ့ဒီအတောင်လေးတွေကိုအဘူးအချိတ်အနာသွေးစုနာအနက်စိမ့်တွေပေါက်လာတဲ့အခါမှာယူပြီးတော့ဆန့်စည်းရည်နဲ့သွေးကအနာပေါ်မှာနစ်စစ်ပုံမှန်လိမ့်ပြီးအုံပေးထားခြင်းဖြစ်လေတတ်တာတောက်ကင်းသွားစီမှာပဲဖြစ်ပါရဲ့နော်အစီအချိတ်ဒီတဲ့ချိတ်ကင်စာချိတ်စတဲ့အချိတ်အနာတွေအတွက်နောက်ထပ်တနည်းကတော့စီစဝါပင်ရဲ့အရွက်ကိုခူးယူရေစံစေးပြီးတော့ထုထောင်ပါရရှိလာမယ့်အနှစ်အဖက်တွေကိုအနာပေါ်မှာအုံကပ်ပေးထားခြင်းဖြစ်လေအပူတွေထွက်လာပြီးတိတိတတ်တာတတ်တာပြောက်ကဲသွားစီမှာပဲဖြစ်ပါရဲ့အပူအချိတ်ပေါက်နေသူတွေအတွက်နောက်ထပ်တနည်းကတော့ကင်းပုံမြစ်ကိုတံမြာရေနဲ့သွေးလိမ့်ပေးခြင်းဖြစ်လေတတ်တာပြောက်ကဲသွားစီမှာပဲဖြစ်ပါရဲ့ဇီးရွက်တမရွက်ကြောက်ချင်တို့ကို၃မျိုးဆက်ပြီးတော့ဖန်ရည်အဖြစ်အနာကိုဆေးပေးခြင်းရှင်းခုကလေးရှူပေးခြင်းတပင်ရွှေထီးပင်ဆာ၅ပါးကိုခွယူရေစံအောင်ဆေးပြီးထုထောင်ပြီးတော့ရရှိလာမယ့်အနှစ်ဖက်တွေနဲ့အနာပေါ်မှာအုံလိမ့်ပေးထားခြင်းဖြစ်လေအပူကြောင့်အပူအခိုးအငွေ့တွေကြောင့်ဖြစ်တတ်တဲ့အပူအဖူးပိတ်အနာတွေကိုတတ်တာပြောက်ကင်းသွားစေမှာပဲဖြစ်ပါရဲ့နော်နောက်ထပ်တနည်းကတော့အညော့ကံမြစ်ပဲဖြစ်ပါရဲ့အပူကြောင့်ဖြစ်တဲ့အပူအချိတ်အနာတွေအနက်စိမ့်တွေပြည်တဲ့နာတွေသွေးစုနာရင်းနေတဲ့အနာတွေအနက်အိုးအနာဟောင်းအနက်ဆွေးတွေကိုအမြင့်တွယ်နေတဲ့အနာတွေအားလုံးအတွက်အညော့ကံမြစ်ကိုစားမိဖို့အနှဲငယ်ထည့်ပြီးသွေးလိမ့်သွေးတောက်ပေးခြင်းတစ်နှစ်သုံးချိန်ပြုလုပ်ပေးသွားခြင်းဖြစ်လေဖြစ်ဖို့ခံစားနေရတဲ့အနာတွေကိုမန်းဝင်ခြင်းမရှိစေဘဲနဲ့အပူချိတ်တွေဆိုပါကလည်းရင်းနေမှိတ်ပြီးတော့ပောက်ပြီးပျောက်ကင်းသွားမှာဖြစ်တယ်လို့နှုတ်ရင်ပိန်ပြီးချက်ပြီးတော့ပျောက်ကင်းသွားစေမှာပဲဖြစ်ပါတယ်ဒဏ်ရာတွေနဲ့တခြားသောအနာတွေလည်းအညော်မိမှာကြောက်စရာမလိုပဲအနာရင်းချင်းမန်းဝင်ချင်းမရှိစေဘဲတတပြောက်ကင်းသွားစေမှာပဲဖြစ်တယ်လို့အညော်ကမြစ်ကိုစားမိပုံနဲ့တွေးတောက်ပေးခြင်းကဝမ်းတွင်းထဲကမကောင်းတဲ့အပူပုတ်တွေကိုဝမ်းနဲ့အတူကျဆင်းသွားစေမှာလည်းဖြစ်ပါတယ်နော်ဝမ်းချုပ်လေချုပ်ဖြစ်နေသူတွေအနေနဲ့လဲတောက်တော့ပြေးသွားနိုင်တဲ့စီးတစ်ခွက်ပဲဖြစ်ပါရဲ့နော်အနက်စိတ်တီတနာတွေအတွက်နောက်ထပ်တမိကတော့ကြောက်တင်ပုံရွက်ခေါ်နတ်သမီးကွန်ရွက်ကိုခူးယူရီဆောင်ဆေးပြီးထူထောင်ပါရရှိလာမယ့်အနှစ်ဖက်တွေကိုအနာပေါ်မှာလိမ့်ပြီးအုပ်ပေးထားခြင်းဖြစ်လဲတတ်တာပြောက်ကင်းသွားစီမှာပဲဖြစ်တယ်လို့ထိခိုက်ရှာနာဒဏ်ရာအနာတွေဆိုပါကလည်းတတ်တာပြောက်ကင်းသွားစီမှာပဲဖြစ်ပါရဲ့သွေးစုနာအနက်စိတ်အချိတ်တွေအတွက်ကုန်းထိကယုံမြစ်ကိုသွေးလိမ့်ပေးခြင်းဖြစ်လဲပြောက်ကင်းစေနိုင်မှာပဲဖြစ်ပါရဲ့နော်ပတ်ချန်ကင်ဂျီနာရှင်သားအချိတ်လေပင်အချိတ်နဲ့ခန္ဓာကိုယ်အနှံအပြားမှာပေါက်တက်တဲ့အစီပူးအချိတ်ပူးအနက်ဆူအနက်ဆွေးအနာဟောင်းညုံနေတဲ့အနာတွေရှင်းနေတဲ့အနာတွေအပူအချိတ်အနာတွေအလုံးအတွက်သွေးစုနာအနက်စိမ့်တွေအလုံးအတွက်အခန်းနဲ့အဖြစ်နောက်ထပ်လည်းထပ်မံတင်ပြသွားအောင်မှာဖြစ်လို့အလွယ်လေးရှာဆေးကဘာဆိုတဲ့ channel နဲ့ပြည်ရမှာဝင်ရောက်ကြည့်ရှုပေးကြပါနော်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲအနာရောဂါပြရတဲ့ကြုံဝေးပြီးတော့ကျန်းမာပျော်ရွှင်တဲ့မိသားစုဘဝလေးတွေဖြစ်ကြပါစေရှင်